မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စီးရေးကရှေ့ရောက်နေအောင်မဲ့2025ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်က ARD မြန်မာပိုင်း editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခဟုတ်ကဲ့အခုဆိုရင်2024ရာနေ2025ကိုကူးတော့မယ်ပေါ့လေစစ်တပ်အာဏာသိမ်းခဲ့တာလည်းအခုဆို4နှစ်နီးပါးရှိလာခဲ့ပြီပေါ့ဆိုတော့နှစ်တိုင်းမှာတော့အပြောင်းလဲတွေရှိခဲ့တယ်ဆိုတော့2025မှာလည်းဘယ်လိုအပြောင်းလဲတွေညင်တွေ့လာရမလဲပေါ့ဘာကြောင့်လဲဆိုလို့ရှိရင်စစ်ကောင်စီကလည်း2025မှာရွေးကောက်ပွဲကိုကြီးကျယ်လုပ်မယ်ဆိုပြီးတော့ဒီကြွေးကြော်နေတာရှိတယ်တစ်ဖက်မှာလည်းစစ်စင်ရေးတွေကဒီနှစ်ကုန်ပိုင်းမှာပို့ပြီးတော့အချိန်တက်လာတာကိုတွေ့ရတယ်ဆိုတော့2025မှာဘာတွေမြင်လာရမလဲပေါ့ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပေးပါဦး2025ကိုပြောပြီးဆိုရင်တော့မြန်မာပြည်သူပြည်သားတွေမဟုတ်ဘဲနဲ့ဒီမြန်မာအရေးပါဝင်လှုပ်ရှားနေတဲ့စောင့်ကြည့်နေတဲ့နိုင်ငံတကာတန်တမန်တွေပြီးတော့အိန္ဒိယနိုင်ငံတွေအထူးသဖြင့်က2025မှာမြန်မာနိုင်ငံထဲမှာထူးခြားတဲ့အပြောင်းအလဲတွေပေါ့နိုင်ငံရေးအပြောင်းအလဲတွေဖြစ်လာနိုင်တယ်လို့ညွှန်လင့်ထားတာတွေရှိပါတယ်အဲ့ထဲမှာတစ်ခုကတော့ရွေးကောက်ပွဲကိစ္စပေါ့နော်ရွေးကောက်ပွဲကိစ္စကိုဖြစ်လာမလားစစ်ကောင်စီကဒါကိုလုံးနိုင်ပါမလားခုနကျော်ခပြောသွားသလိုပဲစစ်ရေးရပို့ပြီးတော့အချိန်တွေမြင့်လာတဲ့အချိန်မှာရွေးကောက်ပွဲကိုစစ်ကောင်စီကတကယ်ကျင်းပနိုင်မလားဆိုတော့မေးခွန်းတွေရှိသလိုကမ္ဘာမှာဆိုရင်လည်းအခုရွေးကောက်ခံထားတဲ့ Trump ကနေပြီးတော့မကြာခင်မှာ American သမ္မတတေဝင်ဖြစ်တော့မယ်ဆိုတဲ့အခါမှာရောကမ္ဘာမှာလည်း2025မှာနိုင်ငံရေးရဟာလားအပြောင်းလဲတဲ့အန်းအသင့်စရာတွေရှိလာနိုင်တယ်ဆိုပြီးတော့လည်းအားလုံးကစိတ်လှုပ်ရှားနေတဲ့ကာလတစ်ခုလို့ပြောလို့ရပါတယ်2024ကိုကြည့်မယ်ဆိုရင်မြန်မာနိုင်ငံမှာစီးရဲလှုပ်ရှားမှုတွေဟာလားဒီအတိုက်ခံဘက်ကနေပြီးတော့အတိုက်ခံဘက်ကနေစီးရဲလှုပ်ရှားမှုတွေဥဆောင်လှုပ်ရှားတွေကျွန်တော်ပို့တွေးခဲ့ရတယ်ပေါ့နော်လာရှိုးမှာရှိတဲ့ရမခကြာသွားခဲ့တယ်နောက်4-5လအကြာမှာပဲအန်းကရှိရနောက်ပိုင်းတိုင်းစစ်ဌာနချုပ်ကြာခဲ့တယ်ဆိုတော့ဒါတွေကျွန်တော်တို့စီးရဲရတကယ်ကြီးမားတဲ့စီးရဲရပြောင်းလဲမှုတွေကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့2025ဘာတွေကြုံလာမလဲဆိုတော့စီးရဲရသွားနေတဲ့မြားဦးကအဲ့ဒီဘက်ကိုပဲဆက်ပြီးတော့သွားနေမယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်ဒါပေမဲ့အာဏာသိမ်းတာ4နှစ်ပြည့်တော့မယ်4နှစ်ပြည့်တော့မယ့်အချိန်မှာနိုင်ငံရဲ့ဟလာစီးပွားရေးလူမှုရေးကျန်းမာရေးပညာရေးဘတ်စုံပေါ့နော်တရားဥပဒေစိုးမိုးရေးအစဘတ်စုံကျွတ်ချုံကျသွားခဲ့တာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲ့ဒီချိန်ထဲမှာပဲဟလာအခုချိန်ထိစစ်ကောင်စီခေါင်းဆောင်ကနေပြီးတော့ trap ပြောနေတဲ့စကားတွေကလူရှင်တော်ပြက်လုံးစကားတွေဖြစ်နေတယ်ပေါ့နော်တကယ်တိုင်းပြည်မှာဖြစ်နေတဲ့လက်ရှိအမှန်တရားနဲ့ကင်းကွာနေတာကိုကျွန်တော်တို့တွေ့နေရတာပေါ့2025မှာဟို तू ကဆက်ရှိမှာလားဒေါအောင်ဆန်းစုကြည်ကလွတ်လာမှာလားဒီကြားထဲမှာကျွန်တော်တို့လုံးဝမျှော်လင့်မထားနိုင်တဲ့နှစ်ဖက်စလုံးကတော့မှလက်ခံလို့မရဘဲနဲ့လက်ခံရမယ့်နိုင်ငံရေးအပြောင်းလဲမှုတွေလည်းဖြစ်လာနိုင်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်အခုကတော့ဒီစီးစောင့်ကြည့်လေ့လာသူတွေရဲ့အတန်နေလားဒီမြေပြင်မှာဒီရှိနေတဲ့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေတော်လန်ရေးလက်နက်ကိုင်ဖွဲ့စည်းတွေရဲ့အရွေ့ကိုကြည့်မယ်ဆိုလို့ရှိရင်ဒီ2024ထဲမှာဒီတိန်းထားတဲ့မြို့တွေကအများဆုံးဖြစ်နေတာကိုတွေ့ရတယ်ဒီ2024ဟာစီးရေးအရှိန်အရမ်းမြင့်ခဲ့တဲ့အခြေအနေလို့ပြောလို့ရတယ်တစ်ဖက်မှာလည်းPDF တွေဆိုလို့ရှိရင်လည်းစီးရေးအတွေ့အကြုံက3နှစ်တင်းလောက်ရှိလာပြီဆိုတော့သူတို့မှလည်းအတွေ့အကြုံတွေများလာတယ်ပြီးတော့ဒီနှစ်ကလည်းစီးရေးအရှိန်အရမ်းမြင့်ခဲ့တဲ့အခြေအနေဖြစ်ခဲ့တယ်နောက်တစ်ခုကဒီလာမယ့်2025မှာ NUG ကဒီပြောထားတာတွေAA ကပြောထားတာတွေကလည်းစစ်စင်ရေးအရှိန်မြင့်လာမယ်ဆိုတာမျိုးပြောထားတာတွေရှိတယ်ဆိုတော့ဒါအပြင်မြေပြင်မှာလည်းခုနဒီပေါင်းစည်းမှုတွေကိုဒီနှစ်ကုန်ပိုင်းမှာကျွန်တော်တွေ့လာရတယ်ဆိုတော့2025ရဲ့စစ်စင်ရေးကဘယ်လောက်ထိမြင့်သွားနိုင်တယ်လဲဘလို့အခြေအနေတွေရှိလာနိုင်တယ်ချိန်ခွင်ရှာအပြောင်းလဲတွေအထိဖြစ်သွားနိုင်သလားပေါ့နော်အဲ့လိုဒီသုံးသက်ချက်တွေအမြင်တွေလည်းရှိနေတဲ့အခါကျတော့ဒီကိစ္စအပေါ်မှာလည်းဆွေးနွေးပါအောင်ပေါ့ကိုကျော်ကအခုပြောတော့နောက်ထောင်ပြီးကမှကျွန်တော်စိတ်ထဲမှာဖြစ်လာတာ2025ကုတ်သွေးစုပ်စီယနာရှင်စနစ်ချုပ်ငိမ့်တဲ့နှစ်ဖြစ်လာမလားပေါ့နော်ဆိုတော့စီးရေးကိစ္စကိုပြောမယ်ဆိုရင်တော့ကျွန်တော်ရဲ့အသင်ဆုံးနှစ်လို့ပြောလို့ရမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ PDF ကိုကြည့်တဲ့အခါမှာ PDF ကဒီစနစ်တကျဖွဲ့စည်းထားတဲ့မြန်မာစစ်တပ်ကိုတိုက်နိုင်ပါမလားဆိုတော့တန်တရားတွေ
ဝေဖန်ချက်တွေစောင်းပါးတွေကျွန်တော်တို့ကိုယ်တိုင်ဆွေးနွေးခန်းတွေလုပ်ခဲ့တာရှိပါတယ်ဒါပေမဲ့ဒီ၄နှစ်သက်တမ်းကိုပြန်ကြည့်တဲ့အခါမှာတော့ PDF ထဲမှာရောတိုင်းသားတက်တွေထဲမှာရောစစ်တပ်လို့ပြန်တိုက်ရမယ်ဆိုတော့ဆုံးဖြတ်ချက်ပြီးတော့စစ်တပ်ပုံစံမျိုးပြန်လဲဖွဲ့စည်းခဲ့တာတိဆောက်ခဲ့တာတွေဒါတွေကကျွန်တော်တို့အရင်တော့မြန်မာတမိုင်းမှာဗမာတွေဥဆောင်တဲ့တက်တွေထဲမှာတွေ့ရခဲ့ပါတယ်တော်လိုင်းတက်ကိုကျွန်တော်ပြောတာဖြစ်ပါတယ်ဆိုတော့တကယ်စစ်တပ်ပုံစံနဲ့ဖွဲ့ပြီးတော့တိုက်ဖို့စ조사တယ်ဟလာစီလုံးမှုရှိအောင်စ조사တယ်ဆိုတော့တစ်ဖွဲ့ကြားမှာချိတ်ဆက်မှုတွေရှိလာတယ်အားကောင်းလာတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲသူတို့မှာ time လို့ခေါ်တယ်အချိန်နဲ့ပတ်သက်တဲ့ privilege ဇင်ခံပစ္စည်းတစ်ခုလိုအချိန်ကိုသုံးလို့မရအောင်ဆိုတော့အချိန်ဒူးကဘယ်ဘက်မှာရှိတယ်ဆိုကိစ္စလားအရေးကြီးတယ်အဲ့တော့ကျွန်တော်မြင်တာကတော့ဒီစစ်ကောင်စီကလည်း तू က2025ကိုရွေးကောက်ပွဲကို deadline တစ်ခုလေးနဲ့ထားပြီး तू လုပ်မယ်ဆို तू ကဒါကို तू rush လုပ်ရမယ်သူနေရာလဲသူဘက်ကကြည့်မယ်ဆိုဒါမှရွေးကောက်ပွဲတစ်ခုကိုဖြစ်အောင်ရှိတဲ့နေရာထဲမှာပဲဖြစ်အောင်လုပ်မဲ့ပုံစံမျိုးကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့တစ်ချိန်တည်းမှာပဲစစ်ကောင်စီကိုတိုက်နေတဲ့အဖွဲ့တွေကလည်းသူတို့ရဲ့အချိန်တူကသူတို့ဘက်မှာမရှိဘူးလို့ပြောလို့ရတယ်နော်ဒီတောင်လိုင်းတစ်ခုကိုသူတို့ကခြားတိုင်းတက်တွေတိုက်တယ်လို့မျိုးနှစ်ပေါင်း40 50တိုက်လို့မရအောင်ဟုတ်တယ်အဲ့ဒီဟာလည်းကျွန်တော်ထင်တယ်အချိန်နဲ့အတူသူတို့ကအလုပ်လုပ်ရမှာပေါ့နော်သူတို့ရဲ့ဖွဲ့စည်းမှုတွေစီလုံးမှုတွေအချိတ်ဆက်ရှိမှုတွေပြီးတော့လက်နက်အင်အားလူအင်အားစုဆောင်းမှုတွေတစ်ဖက်မှာပဲတစ်ချိန်တည်းမှာတစ်ဖက်မှာစိတ်သက်ကြနေတဲ့ဖွဲ့စည်းပုံပြက်နေတဲ့စစ်တပ်ကိုတိုက်တဲ့အခါမှာလဲ view ဟာကြောက်ဘယ်လိုတိုက်မလဲဆိုတဲ့ကိစ္စတွေပေါ့ဆိုတော့အဲ့ဒါကျွန်တော်ထင်တယ်ကျွန်တော်အင်အားသိစားကောင်းတဲ့အချက်လက်တွေလို့ကျွန်တော်တို့ထင်တယ်2024မှာကျွန်တော်တွေ့ခဲ့ရတာပေါ့နော်ဆိုတော့အခုကပြောခဲ့သလိုပဲလာရှိုးကြတဲ့ကိစ္စတွေအန်းကျသွားတဲ့ကိစ္စတွေပြီးတော့ဒီရခိုင်တလျှောက်မှာရခိုင်နဲ့ထိစပ်နေတဲ့ AR တွေနဲ့ချင်းပြည်မှာပေါ့နော်ဆိုတော့ AA ကနေပြီးတော့ဒီ buffer တွေစပြီးတော့တိဆောက်ပြီးတော့ဟိုမှာရှိဖက်မှာရှိတဲ့အဖွဲ့တွေနဲ့စပူပေါင်းလာလက်နဲ့အင်အားပေးတာတွေပေါ့လက်နဲ့အင်အားတွေဖြည့်ဆည်းပေးတာတွေပဲကျွန်တော်တို့တွေ့ရတယ်ဆိုကျွန်တော်အဲ့ဒါပိုစိတ်ဝင်စားပဲကောင်း2025အဲ့ဒါစေးရအရေးကြီးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်မေးချင်တာပါလဲဆိုကျွန်တော်ကမေးချင်တာဒီအခုကျွန်တော်တို့ခံမှန်းနေကြတဲ့ AR မှာဘာ AR တိုင်းမှာဘာတွေဖြစ်လာမလဲပြီးတော့စကိုင်းမှာဘာတွေဖြစ်လာမလဲဆိုတဲ့ကိစ္စတွေအဲ့ဒါနည်းနည်း share လုပ်စေချင်တယ်ဟုတ်ကဲ့အခုကတော့ဒီ2025အတွက်ကြိုတင်ပြင်ဆင်နေကြတဲ့စစ်စင်ရေးတွေရှိတာပေါ့နော်ဒီရိုးမတောင်ပေါ်တွေကနေတောင်တန်းတွေကနေမြေပြန့်ဆင်းလာမဲ့စစ်စင်ရေးတွေရှိတယ်နေပြည်တော်ဘက်ကိုဥတီနေတဲ့စစ်စင်ရေးတွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေအပြင်ကိုလာဒီမြေပြန့်ဒေသကစကိုင်းစစ်စင်ရေးတွေမကွေးမန္တလေးနဲ့စကိုင်းစစ်စင်ရေးတွေကလည်းတပြိုင်တည်းဖြစ်လာမဲ့အနေအထားတွေရှိတယ်ဆိုပြီးတော့ကျွန်တော်မြေပြင်သတင်းတွေရတာပေါ့လေအခုဆိုရင်အားလုံးတည်ပြီးသားဖြစ်တဲ့စကိုင်းမြေပြန့်ကိုစစ်စင်ရေးတွေစဆင်းနေပြီလို့တောင်မှပဲကျွန်တော်မြေပြင်သတင်းရင်းမြစ်တွေကနေပြီးတော့စကိုင်း operation စတော့မယ်ပေါ့စကိုင်း operation စတော့မယ်ဆိုတဲ့ဟာမျိုးတွေကျွန်တော်ကြားလာတယ်ပြီးတော့ဒီပဲခူးရိုးမစစ်စင်ရေးလိုဟာမျိုးတွေပေါ့နော်ဒီဟာတွေကအများကြီးဟိုဖြစ်လာနိုင်တယ်နောက်ပြီးတော့ဒီမြိတ်တဝယ်ဘက်မှာဆိုလို့ရှိရင်လည်းPDF တွေနဲ့တိုင်းသားလက်နက်ကိုင်တွေနဲ့ပူးပေါင်းတဲ့အင်အားတွေကနေပြီးတော့ဒီ2025ထဲမှာပို့ပြီးတော့ဖော်ဆောင်လာမယ်ဆိုတဲ့ဟာတွေကျွန်တော်တို့ကြားရတယ်ပေါ့ဆိုတော့ဒီ NUG နဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေကလည်းဒီအာဏာသိမ်းပြီးတဲ့နောက်မှာစစ်တပ်ရဲ့ဒီအာဏာသိမ်းပြီးတဲ့နောက်မှာဒီပြည်သူလူထုက3-4နှစ်အကြာကြီးခံလာရတယ်ပေါ့နော်2025မှာတော့ဒီအပြီးပြတ်မဟုတ်တော့မှပဲဒီ80%သိမ်းနိုင်တဲ့အခြေအနေကိုပြနိုင်မလားဘယ်လိုနေပြည်တော်နဲ့အနည်းဆုံးဘယ်လောက်ထိသိမ်းနိုင်တဲ့အခြေအနေဖြစ်နိုင်မလဲဆိုတော့သူတို့သတ်မှတ်ချက်တွေကလည်းရှိတယ်ဆိုတော့ဘာပဲပြော2025ကတော့ခုနပြောခဲ့တဲ့နေရာတွေမှာစေးရပိုကဲပြီးတော့ပိုကြီးပြီးတော့ဒီစစ်ပွဲတွေတိုက်ပွဲတွေပို့ပြီးတော့မြင်လာနိုင်တဲ့အခြေအနေရှိတာပေါ့တဘောတော့ကျွန်တော်ရုံးသတင်းတောက်တွေ editor တွေဒီ conflict reporting ပေါ့နော်ဒီမြေပြင်ပြိပက reporting နဲ့ပတ်သက်ပြီးပို့လုပ်ကြရမယ်ဆိုတဲ့တဘောမျိုးလို့ကျွန်တော်တို့တွေ့ရပါဘာကြောင့်လဲဆိုတော့ကျွန်တော်တို့လုပ်ငန်း3နှစ်ထဲမှာဆိုရင်လည်းကျွန်တော်တို့အဓိကကျွန်တော် newsroom တွေနဲ့လုပ်ခဲ့ရတာအလုပ်ကအဓိကအလုပ်ကတော့အဲ့ဒီတိုက်ပွဲသတင်းတွေမြေပြင်မှာရှိတဲ့ပြိပကသတင်းတွေပြီးတော့အခုဖြစ်နေတဲ့မြန်မာတဝမ်းမှာဖြစ်နေတဲ့ဒီပြည်တွင်းစစ်ကိုအဓိကထားပြီးရေးရတဲ့သတင်းတွေများတာပေါ့နော်ကျွန်တော်တို့သတင်းတွေများတာပေါ့နော်ဆိုတော့အဲ့ထဲမှာမှကျွန်တော်တခုပြန်ပို့စိတ်ဝင်စားတာပါလဲဆိုတော့တက်အတွင်းမှာလုပ်ငန်းနဲ့3နှစ်4နှစ်အတွင်းမှာဗိုလ်မှူးကြီးဒုဗိုလ်မှူးကြီး level ဗိုလ်ကြီးဗိုလ်မှူး level ပြီးတော့တပ်သားတွေ CDM လောက်လာတာတွေဗတ်ပြောင်းလာတာတွေကျွန်တော်အများကြီးတွေ့ရတယ်အချိန်ထဲမှာအလံဖြူထောင်တဲ့တပ်သားတွေပိုများလာတာကိုကျွန်တော်တွေ့ရတယ်အဲ့တော့တိုက်တာတစ်ချိန်နဲ့မတိုက်တဲ့အချိန်မှာပဲအဲ့ဒီ
ထွက်လာခြင်းနေတဲ့အရာရှိအချက်စစ်သားတွေကိုဒီဘက်ရှိတဲ့တော်လိုင်းအဖွဲ့တွေ NUG လို့အဖွဲ့အစည်းတွေကနေပြီးတော့ဘယ်လောက်ထိဆွဲဆောင်နိုင်မလဲပြီးတော့ insurance policy လို့ခေါ်တဲ့ဟလာ insurance policy ဆိုတာကျွန်တော်တို့ပြောတာပေါ့နော် safety net ပေါ့သူတို့ဘယ်လိုလုံခြုံတဲ့နေရာခေါ်လာပြီးတော့သူတို့ကထွက်လာခြင်းနဲ့စစ်မတိုက်ချင်တော့တဲ့သူတွေရှိတယ်တပ်သားတွေထဲမှာအရာရှိကြီးတွေထဲမှာရှိတယ်သူတို့တွေကိုဘယ်လိုစီယုံဆွဲဆောင်နိုင်မလဲသူတို့ဘယ်လိုနေရာမျိုးဖန်တီးပေးနိုင်မလဲဆိုတာလည်းအရေးကြီးတယ်လို့ကျွန်တော်တို့ထင်တယ်အဲ့ဒါဆိုရင်တော့ခုနပြောတိုက်ပွဲကြီးတိုက်ဆရာမလို့တော့မှနဲ့ပြိုစင်းလာမဲ့သူတွေကိုလည်းဒီဘက်ကတော်လိုင်းရင်အုပ်စုတွေကဘယ်လိုအနေအထားမျိုးနဲ့ကြိုးစုံနိုင်မလဲဆိုတာလည်းအရေးကြီးတဲ့တစ်ချက်လို့ကျွန်တော်ကတော့ထင်တယ်နောက်ဆုံးတစ်ခုကတော့ပါလဲဆိုတော့ဒီတိုင်းသားအုပ်စုတွေထဲမှာတကယ်ခြေပေါ်တာကတော့အရင်တော့လူနည်းနည်းလေးနဲ့စခဲ့တဲ့ AA ပေါ့နော် Arakan Army အာရခတက်မတော်ရဲ့လက်စွမ်းခြေစွမ်းကိုကျွန်တော်တို့အခုတကယ်မြင်ရတာဟုတ်တယ်မလားဆိုတော့ဗိုလ်ချုပ်ထွန်းမြတ်နိုင်တို့နောက်ပြီးတော့အထက်ပိုင်းကဗိုလ်ချုပ်ဂွမ်မော်တို့လိုလူမျိုးတွေကတကယ်တော့ကျွန်တော်အများနဲ့ပြောပါတယ်အခုတိုင်းသားတော်လှန်ရေးဗမာတော်လှန်ရေးတက်ခဲ့တပ်ပေါင်းစုဦးစီးချုပ်တွေဖြစ်လာမလားပေါ့အဲ့ဒါလည်းအရေးကြီးတဲ့အချက်တစ်ချက်အနေနဲ့ထည့်စဉ်းစားသင့်တယ်ထင်တယ်2025အတွက်ကိုကျွန်တော်အဲ့လိုပဲထင်ပါတယ်ဆိုတော့2025မှာဒီစစ်ကောင်စီကလည်းသူတို့ရဲ့နောက်ဆုံးကယ်ပေါက်ထွက်ပေါက်ဖြစ်တဲ့ဒီရွေးကောက်ပွဲကိုမဖြစ်မနေကြိုးပမ်းလှုပ်ဆောင်မယ်ဆိုပြီးတော့ကျွန်တော်တွေ့နေရတာပေါ့လေဆိုတော့ဒီဟာကိုလည်းလှုပ်လာမဲ့အလားအလာအများကြီးရှိတယ်ပေါ့ဆိုတော့သူတို့လည်းကြွေးကြော်ထားတာဆိုတော့လေဆိုတော့နိုင်ငံရေးထွက်ပေါက်ကရောနိုင်ငံရေးနီလန်းကရောခုနလိုဒီစစ်ရေးရှေ့ကိုကဲနေတဲ့အခြေအနေကိုဘယ်လောက်ထိတက်ရောက်မှုရှိနိုင်လဲထိရောက်မှုရှိနိုင်လဲဒါပေမဲ့တကယ်လို့သာရွေးကောက်ပွဲဖြစ်လာခဲ့ရင်လည်းဘယ်လိုရွေးကောက်ပွဲမျိုးဖြစ်မလဲပေါ့နိုင်ငံရေးကဘယ်လောက်ထိကောင်းတဲ့အခြေအနေတွေဖြစ်လာနိုင်ခြေရှိလဲပေါ့ရွေးကောက်ပွဲကတော့ရွေးကောက်ပွဲကသူ့ရဲ့ထွက်ပေါက်လို့ခုတွက်နေကြတာပေါ့နော်ရွေးကောက်ပွဲကိုလည်းအစင်းအနေနဲ့ခွဲပြီးလုပ်မယ်မဖြစ်ဖြစ်အောင်လုပ်မယ်ဆိုတော့သုံးသက်ချက်တွေလည်းရှိနေတယ်နောက်တစ်ခုကဒီရွေးကောက်ပွဲကိုလည်းမရရအောင်လိုက်ရောင်းနေတဲ့နိုင်ငံရေးဟလာပွဲစားပဲခေါ်အဲ့လာစစ်ကောင်စီဘက်ကရက်တီပေးပြီးလိုက်ပြောနေတဲ့သူတွေပြည်တွင်းမှာရောပြည်ပမှာရောပြောနေတဲ့သူတွေရှိတယ်သူတို့တွေကတော့ထိုင်းမှာရောအိန္ဒိယမှာရောတရုတ်မှာရောတွားပြီးတော့ကောက်ပွဲအတွက် lobby လုပ်တာတွေပြောနေတာတွေရှိတာပေါ့နော်ဆိုတော့မကြသေးခင်ကအာဆီယံအဖွဲ့ဝင်တွေနဲ့မြန်မာအပါအဝင်လုပ်ခဲ့တဲ့ဘန်ကောက်မှာလုပ်ခဲ့တဲ့အစည်းအဝေးမှာဆိုရင်တော့ဒီရွေးကောက်ပွဲလုပ်တဲ့အခါမှာ inclusive ဖြစ်တဲ့အားလုံးပါဝင်တဲ့ရွေးကောက်ပွဲဖြစ်ရမယ်ဆိုတော့ချက်တစ်ချက်ကျွန်တော်တို့တွေ့ရတယ်အဲ့ပွဲမှာပဲဟလာစင်ကာပူနိုင်ငံခြားရေးဝန်ကြီးကနေပြီးဒေါ်ဆန်းစုကြည်ကိုလွှတ်ပေးရမယ်ဆိုတော့တောင်းဆိုချက်ကျွန်တော်တို့တွေ့ရတယ်အမကြသေးခင်ရမယ်ဒါ UK ဘက်ကနေပြီးတော့ဒေါ်ဆန်းစုကြည်လွှတ်ပေးရမယ်သူကမြန်မာပြည်တဲ့အရေးပါတယ်အရေးကြီးတဲ့လူလူရဲ့ချစ်ခင်လေးစားမှုရှိနေသေးတယ်ခေါင်းဆောင်သူဖြစ်တယ်ဆိုတော့ထုတ်ဖော်ပြောကြားသွားတာတွေ့ရဒါတွေကတော့ထူးခြားမှုတွေလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဒေါ်ဆန်းစုကြည်ကိုပြန်လွှတ်ပေးပြီးတော့ဟလာနိုင်ငံရေးပြောင်းလဲတစ်ခုကိုစစ်ကောင်စီကအကြက်တရောက်နေတဲ့စစ်ကောင်စီကလုံးမလာပေါ့ဒါတွေကလည်း2025မှာမြင်ရမယ့်အခင်းကျင်းနေလာပေါ့နော်ဆိုတော့ရွေးကောက်ပွဲလုပ်ခဲ့ပြီဆိုရင်လည်းအင်ဒီဂျင်နိုင်ငံတချို့ကိုဖိတ်ပြီးတော့ observer အဖြစ်နဲ့လေ့လာသူများအဖြစ်နဲ့တယောက်ခင်ပေးပါမယ်ဆိုတဲ့လေသံတွေကိုလည်းစစ်ကောင်စီဘက်ကပြစ်ထားတာကိုကျွန်တော်တို့တွေ့ရတယ်ဟုတ်တယ်မလားဆိုတော့2025ကျွန်တော်လည်းတရားထိုင်မယ်ဆိုရင်တော့ဗျာ2025ဖြစ်ပြက်ပေါ့ဖြစ်ပြီးတဲ့စစ်ကောင်စီကပြက်မှာလားပေါ့ဆိုတော့ဂုတ်သွေးဆုပ်စစ်အာဏာရှင်2025မှာသူတို့ဘလို့အရှင်ထွက်မှာလားအသေးထွက်မှာလားအငွေ့ပြန်သွားမှာလားပေါ့ဖြစ်မဲ့ပြက်မယ်ဆိုရင်တော့သူကပြက်မဲ့နှစ်လည်းဖြစ်သွားနိုင်တာပေါ့နော်အဲ့တော့ကိုကျော်ကဘယ်လိုထင်လဲဆိုတော့အခုကတော့ဒီသူကတော့ရွေးကောက်ပွဲကိုအဓိကထွက်ပေါက်အနေနဲ့သွားဖို့ကြိုးစားနေတာပေါ့လေဒါပေမဲ့ဒီရွေးကောက်ပွဲကခုနပြောသလိုမျိုးပေါ့ဒီဘလောက်ထိဒီကြပြန့်လုံနိုင်တဲ့ရွေးကောက်ပွဲဖြစ်မှာလဲဥပမာကျွန်တော်တို့ဟိုဒီရခိုင်မှာကနေဝင်ထားတဲ့ရခိုင်ပါတီဆိုတော့အခုသူရခိုင်ပြည်နယ်မှာဘယ်နေရာမှာသူတွဲမဲသွားဆွဲမလဲပေါ့နော်ဒီဘယ်နေရာမှာစီယိုရေးတွေလုပ်မလဲဘယ်နေရာမှာရုံးဖွင့်မလဲအဲ့လောက်စိန်ခေါ်မှုတွေဖြစ်နေပြီဒါရခိုင်နမူနာပေါ့လေဒါပြည်မှာဆိုလို့ရှိရင်လေဟိုတနေ့ကဆိုရင် PDF တွေကဒီအမြန်လမ်းပေါ်တက်လာတဲ့အခြေအနေတွေရှိတယ်ဆိုတော့အဲ့ဒီအခြေအနေမှာဒီစစ်တပ်ထောက်ခံတဲ့သူတွေတော့မှဖုန်းတွေထဲမှာဟလာဒီစစ်တပ်နဲ့ဆက်နွယ်နေတဲ့ဟာတွေဟိုပိုင်ဖြတ်ထားဆိုတဲ့အခြေအနေကိုအရင်တော့ဒီမိုကရေစီဖြစ်သွားတယ်ပေါ့ဟိုထောက်ခံနေတဲ့အဖွဲ့အစည်းတွေပြည်သူတွေကြုံနေရတဲ့အခြေအနေတော့သူတို့
ပြန်ကြုံနေရပြီဆိုတော့လုံခြုံရေးစိန်ခေါ်မှုကရန်ကုန်ကလည်းအချိန်မီဖြစ်လာနိုင်တယ်ပဲခူးဆိုရင်လည်းအချိန်မီဖြစ်လာနိုင်တယ်ပေါ့နော်ဇမွန်ဆိုလည်းဖြစ်လာနိုင်တယ်ဒီအခြေအနေတွေကြားထဲမှာဒီရွေးကောက်ပွဲကဘယ်လောက်ထိပြည်သူတွေပါဝင်နိုင်တဲ့ရွေးကောက်ပွဲဖြစ်မလဲခုနကတော့နိုင်ငံတကာပြောနေတဲ့အားလုံးပါဝင်တဲ့ဆိုတဲ့အခြေအနေကဘလို့မှမဖြစ်နိုင်ဘူးပေါ့နော်ဆိုတော့ကွန်စော်ဆိုကပြောတယ်လို့ပဲအားလုံးမပါဝင်တော့လဲမဖြစ်အောင်လုပ်သွားမယ်အခြေအနေမျိုးတော့ရှိကောင်းရှိနိုင်တာပေါ့ဒါပေါ့ free and fair ဖြစ်ဖို့ဆိုတာလည်းမလွယ်ဘူး credible ဖြစ်ဖို့ဆိုတာလည်းမလွယ်ဘူးနိုင်ငံတကာထောက်ခံဖို့ဆိုတာလည်းမလွယ်ဘူးဒါပေမဲ့ကျွန်တော်လွန်ခဲ့တဲ့3နှစ်4နှစ်အတွင်းမှာကျွန်တော်တွေ့ခဲ့ရတာတော့မလုပ်ရတာဘာမှမရှိဘူးဆိုတော့ပြောခဲ့တဲ့စစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ပွဲကြိုက်မောင်ပွဲကြိုက်ခင် तू ပြောချင်တာ तू လုပ်ချင်တာလုပ်ခဲ့တယ်ဒါပေမဲ့ तू ရဲ့ဒီနေ့အခြေအနေကဘယ်ရောက်နေပြီလဲဆိုတာကျွန်တော်တို့မြင်ရတယ်တိုင်းပြည်ရဲ့အခြေအနေကကြောက်ထဲကိုကျသွားပြီဆိုတော့လည်းကျွန်တော်တို့ဒီနေ့မြင်နေရတယ်ဆိုတော့ကျွန်တော်ထင်တယ်ခုနပြောသလိုပဲသူ့ကိုအသေးရအရှင်ရလိုချင်နေတဲ့တော်လိုင်းအုပ်စုတွေကလည်းရှိတယ်ဒါနည်းနဲ့ချထားတာတွေရှိတယ်ဆိုတော့2025ကတော့ကျွန်တော်တို့သတင်းသားဆရာတွေပြည်တွင်းမှာပြပမှာပေါ့နော်ဒီမှာဆိုလည်းပြပမှာဆိုလည်း media house တွေအများကြီးရှိတယ်သူတို့တွေကဆက်ပြီးတော့အသက်ရှင်ရပ်တည်ပြီးတော့ဆက်ပြီးအလုပ်လုပ်နိုင်ဖို့လုပ်အရန်များမဲ့နှစ်ပေါ့2025ဖြစ်မယ်လို့ကျွန်တော်တို့ကအဲ့ဒါတော့အသေးချာပဲလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့2024မှာဘယ်သူတွေ hero ဖြစ်ခဲ့တယ်လဲပေါ့ကျွန်တော်တို့ရဲ့2024ရဲ့ hero ကဘယ်သူလဲပေါ့ဆိုတော့2024ကတော့ကျွန်တော်တို့မြန်မာပြည်သူတွေပဲပြည်တွင်းမှာရှိတဲ့မြန်မာပြည်သူတွေပြည်ပမှာရှိတဲ့မြန်မာပြည်သူတွေသူတို့ရဲ့စိတ်ဓာတ်ကြံ့ကြံ့ခံနိုင်မှုပြီးတော့ဒီလောက်ချမ်းသာရက်ဆက်တဲ့စေအာနာရှင်လက်အောက်မှာနေပြီးတော့ဒုက္ခမျိုးစုံခံပြီးတော့ဆက်ပြီးရက်တည်ပြီးတော့ဒီအပြောင်းလဲကိုလိုချင်နေတဲ့ပြည်သူတွေပေါ့အဲ့ဒါတွေကကျွန်တော်တို့ရဲ့သူရဲကောင်းတွေ hero တွေပဲလို့ကျွန်တော်တို့ပြောချင်ပါတယ်ဟုတ်ကဲ့ပေါ့ဆိုကျေးဇူးတင်ပါတယ်ကိုကျော်ပါကျွန်တော်ကတော့2024ကိုဘောလုံးကန်ပြီးတော့နှစ်တစ်ကူဘောလုံးကန်တာတယောက်တည်းမဟုတ်ဘူးမလားတားလည်းပါမှာပါတာပေါ့နှစ်တစ်ကူဘောလုံးကန်ပြီးတော့ကြော်ဖြတ်သွားမှာဒိုးလေးလည်းပါမှာဘောလုံးကန်ပြီးနှုတ်ဆက်မလို့စဉ်းစားနေတယ်ကောင်းတာပေါ့ကွန်စော2024လားအစီအစဉ်တွေပါရှိတယ်ပေါ့2024ကောင်းနေတယ်ဆိုတော့ရာသီရွက်ကိုပဲပါရာသီရွက်ကိုပါနေတယ်ဆိုတော့နည်းနည်းပါးပါတော့ကြိုက်တဲ့ဟာလေးတွေနည်းနည်းပါးတောက်မယ်စားမယ်မိတ်ဆွေသင်္ကန်းချင်းနဲ့နေမယ်ပြီးတော့အလုပ်ကိုတော့နည်းနည်းရှော့ရမယ်2024တခုလုံးကအရင်အလုပ်များတဲ့နှစ်လည်းဖြစ်တယ်ကျွန်တော်ကတော့ထင်တယ်လူတယောက်စာမဟုတ်လူ9ယောက်စာတော့ကျွန်တော်လုပ်လိုက်ရတယ်ဒီနှစ်ကတော့နောက်တစ်ခုကတော့အပြင်ရောက်နေတဲ့မီဒီယာတွေပေါ့နော်ကျွန်တော်တို့ပါအောင်ဆိုတော့လေဒီမှာရုံးကန်ရတာကမလွယ်ဘူးဆိုတော့အဲ့ဒီပိုင်းတွေကလည်းအများကြီးရှိတာဟုတ်တယ်မလားနောက်တစ်ခုကတော့ဒီနေ့စာလုပ်တာကိုအများနဲ့ reflection လုပ်တာပေါ့နော်ဘာတွေလုပ်ခဲ့တယ်လဲဘာတွေမှားခဲ့တယ်လဲမှားခဲ့တာတွေလည်းအများကြီးပဲ lesson တွေလည်းအများကြီးပဲမှန်တာတွေလည်းလုပ်ခဲ့တာရှိတယ်ဆုံးမချက်ချခဲ့ရတာတော့အများကြီးပဲဆုံးမချက်တွေအများကြီးကောင်းခေါင်းဆောင်တယောက်အနေနဲ့ဖွဲ့စည်းတစ်ခုခေါင်းဆောင်တယောက်လူပေါင်း50 60ကိုအုပ်ချုပ်တဲ့အခါမှာလည်းသူရဲ့ဆုံးဖြတ်ချက်တွေလုပ်ရတာအဓိကပေါ့အဲ့ဒါတွေကိုဒီနှစ်ကုန်မှာတော့နားမယ်ညသေးတူကကိုယ့်ဘက်မှာရှိတယ်ဆိုတော့မိတ်ဆွေနဲ့ Christmas party လုပ်တယ် Christmas party New Year party လုပ်တယ်ပြီးတော့ရုံးမှာရှိတဲ့ step တွေ New Year party လုပ်မယ်အဲ့ဒါမျိုးတွေပေါ့နော်ဒီလိုအစီအစဉ်လေးတော့ရှိရပါတယ်အဲ့တော့ရှိတယ်ပေါ့နော်အဲ့တော့ကြောက်ခက်လည်းပါမှာပေါ့ဟုတ်တယ်မလားဆိုတော့အချိန်ထဲမှာပြောချင်တာအဲ့လိုအခက်အခဲတွေရှိတဲ့အချိန်မှာပဲကျွန်တော်တို့ ARV ကထုတ်ခဲ့တယ်ဗာလဲ$30 campaign $30 campaign အဲ့ဒါတော့တိုင်းတာတစ်ခုကြီးအောင်မြင်တယ်လို့ပြောလို့ရတယ်အဲ့လိုအောင်မြင်တာလည်းကျွန်တော်တို့ကိုကူညီတဲ့ဒီပြည်တွင်းမှာရှိတဲ့သူတွေပြည်ပမှာရှိတဲ့မြန်မာတွေပေါ့ diaspora တွေကနေပြီးတော့အဲ့$30 campaign မှာဝင်ပါကြတာရှိတယ်ကူညီရတာရှိတယ်သူတို့လည်းကျွန်တော်ဒီနေရာနေပြီးတော့ကျေးဇူးအထူးတင်ပါတယ်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာနှစ်သက်ပါကိုကျော်ကမင်္ဂလာနှစ်သက်ပါ